တော့ဒီတစ်ခေါက်ပြိတ္တကြီးလည်းအားပေးတယ်ပြီးတော့ကျွန်တော်တို့လည်းအမြဲတမ်းเนาะဒါညီကောင်မောင်နှမနဲ့အတူတူပဲရင်းနှီးပြီးသားဒါပေမဲ့ကျွန်တော်တို့သူ့ရဲ့အမှုပြန်လှုပ်ရှားမှုတွေတစ်လျှောက်မှာဒီတစ်ခါမေးစရာလေးတွေပို့ပြီးတိုးလာဖြစ်တဲ့အတွက်ဒီခါဖိတ်ခေါ်ရတာဖြစ်ပါတယ်ကဲအဲ့တော့ဒီတစ်ခေါက် Good Night Show မြန်မာအဖွဲ့သားတွေအတွက်စကားစမိပြောမယ်ကျွန်တော်ရဲ့မင်းသမီးလေးကတော့ရုပ်ရှင်သရုပ်ဆောင် Academy အမြတ်သူဖြစ်ပါတယ်ဟုတ်ပါပြည်ရကြပြည်ရကြဟာဂျိမ်းစ်ဘွန်နဲ့မင်းသမီးလာအောင်မေးရတယ်ဟာမိုက်တယ်ကွာဖက်ရှင်ကဟုတ်ပြီဗျာနေကလေးဝှက်ခွရအောင်ဝှက်ရအောင်သူကဂျိုင်းပြက်နေကိုကကုတ်ကြီးနေဟိုပကြောက်တယ်လေဗါလဲမိမရလှခြင်းတဲ့အေးလေးမကြောက်ပါဘူးတဲ့ယောက်ျားရလှခြင်းအပူခံနေရတယ်ဟုတ်ပြီဗျာကဲအခုတလောဘာကြီးလုပ်နေတော့အာအခုတလောကတော့အဲ့လည်းနဲ့ပေါ့နော်ဇလန်းတွဲလေးတွေနဲ့အဲ့လိုပေါ့နည်းနည်းတော့ရိုက်ဖြစ်နေပါဟုတ်အမှုပညာလှူရှာမှုဒီမှာတော့ဒါမှော်ဝင်ဖိတ်စာထဲမှာတော့ရှုံးပပတော့ဗာပြော online မှာရောတက်လာတယ်ပြီးတော့ဟိုရှေ့မှာအတူတူတွဲပြီးသရုပ်ဆောင်ခဲ့တဲ့သူတွေအဲ့အန်နီချိုပြောင်းအောင်စာလာပြီးပါပြီအော်အဲ့ကားကြောင့်ဟုတ်ကဲ့ချင်းဟုတ်အဲ့တော့နည်းနည်းပြောအဲ့အဲ့ဇက်ကောင် character နဲ့ပတ်သက်တာလေးပြောပေါ့အမှတ်ရရပါရှိအဲ့ဒါလေအမြတ်သူအလုတ်တွေမလုတ်ရပဲတည့်ရမလားအလုတ်တွေမလုတ်ရအေးပေါ့နော်မလုတ်ရဘူးပဲပြောပေါ့မလုတ်တာကြာပြီမလုတ်တာကြာပြီအဲ4နှစ်5နှစ်လောက်ကြာတယ်ရှင့်အဲ့ပေါ့နော်ကင်မရာနဲ့ဝင်နေတာညင်းကြီးတာတွေ့တယ်ညင်းကြီးအလေးတွေမှာအလေးတွေမှာလေးတွေမှာအကြီးကျယ်ခန္ဓာကိုယ်ထိမ့်သိမ့်တာအမလေးဟုတ်တယ်မရဘူးအဲ့တော့အဲ့တုန်းကပြောချင်တာကတော့မြတ်သာအဲ့ပေါ့ကင်မရာနဲ့အလိုနည်းနည်းပေါ့နော်ဝေးနေခဲ့တာ4နှစ်5နှစ်လောက်ကြာမှပြန်ရရတယ်ပထမဆုံးပြန်ရတဲ့ series ဟုတ်လားပြောချင်တာကွာဟိုလေไอ้เนี่ยဆိုလေအရင်ပြောတယ်ငါပြောလိုက်နေတာဒီနေရာပါဆိုတာတိ။โอเคတခြားဟာတွေနည်းနည်းတော့စမ်းတော့စမ်းကြည့်တယ်ဒါပေမဲ့မပြောဘူး။ဟုတ်တော့ညချနာကွာကစီးပွားရေးအတွက်အစေးရောင်းတာမျိုးကွာလိုက်စေးရောင်းတာကိုကကိုလေအင်ကြီးရောင်းတာမျိုးရောင်းတယ်ကွာဒါအလုပ်လုပ်နေမဲ့လေငါရဲ့ပျော်ရွှင်ငါရဲ့ပျော်ရွှင်မှုနဲ့ငါရဲ့ပေါ့နော်အသက်မွေးတဲ့လောက်ကဒီလောက်ပဲဆိုတော့တေးချာတိသွားတယ်ပေါ့နော်ဘာမှမအောင်သုံးရှုတင်းနေမှာလေ။ဆိုတော့အရင်စိတ်လှုပ်ရှားတယ်။အာဒီဇက်ကောင်ပေါ့နော်လာပြောတော့ကတော့မြတ်သူကကောနအမားပေါ့အာဒီဒီမျိုးသမီးပေါ့နော်ဆိုတော့ကိုကလေဇက်ဖက်ကလေးကကိုကာရိုက်တာကိုကြိုက်တယ်အဲ့တော့လေအဲ့ကာရိုက်တာကိုလာတဲ့ချိန်မှကျတော့လေဒါကိုကျွမ်းကျင်ပိုင်နိုင်တဲ့ကိုရဲ့ဇက်ကောင်တစ်ခုလို့ပေါ့နော်ကိုကိုယုံကြည်မှုအပြည့်အဝရှိခဲ့တယ်ဟုတ်ပြီအဲ့တုန်းကဟိုပြောချင်တာပေါ့နော်ဟိုကြောက်နေလားလို့မင်းအဲ့ဇက်ကောင်အတွက်ကိုအလုံးပြန်ကိုလုံမှာမလို့စိတ်လှုပ်ရှားတာလွဲကိုတို့အဲ့ကာရိုက်တာ pressure မပေးဘူးဟုတ်ဘာလို့ဆိုတော့ဟိုအခြေခံလူလက်တန်းစားတွေရဲ့ကာရိုက်တာကအမြတ်သူကဟိုပေါ့နော်ဟို used to ဖြစ်တယ်ပဲပြောမလားကိုနဲ့တသားလေးဖြစ်နေပဲပြောမလားမသိအဲ့တော့လိုက်လေလိုက်တယ်တကယ်လေလိုက်တယ်တကယ်လေနော်အဲ့လိုမျိုးဖြစ်နေတဲ့အခါကျတော့နောက်ဘိုက်ကြီးတယ်ဆိုရလဲကိုတို့ကအဲ့လိုဘိုက်ကြီးတယ်ကဟိုချုပ်ကတမရိုက်ဖူးတယ်ပေါ့နော်ဆိုတဲ့အခါကျတော့အဲ့တော့အရန်ကိုပျော်ရွှင်ခဲ့ရတယ်ပြီးတော့ဇက်ကောင်ကြည့်တော့ဇက်ကောင်ပေါ့နော်ဒီမင်းကလေးဆိုရင်သူကအာမင်းသမီးရဲ့သုံးလက်ပါလားဟုတ်တယ်မကိုယ်ဇက်ကောင်ကလွတ်လပ်နေတယ်သူကအပေါ့နော်ဆိုတော့ပထမဇက်ကောင်ကကြာသူကနည်းနည်းလေးပေါ့နော်ဟိုဘိုင်းကောင်ချောက်ဖီလေးနေရတော့သူနည်းနည်းလေးသူ့မှာလေထိရရှိတယ်ကိုကြတော့ကွယ်ဟိုခလေးကနှစ်ယောက်နဲ့မှတစ်ပိုက်လीလောက်တော့ပွင့်လင်းမလဲကွက်တီးရေနော်ဆိုတော့ယောက်ျားကိုအဲ့ပေါ့နော်ယောက်ျားကိုချိန်ရတာပြောရဆိုရတာတွေကတအားလွတ်လပ်တယ်။ဟောနော်အဲ့လိုမျိုးတော့ပေါ့ကွတ်တိကိုအဲ့မှာကွာလေ။အော်ငါးဆက်ကောင်ကပေါ့နော်ငါ့ကိုတအားလွတ်လပ်ခွင့်ပေးထားတာပဲချုပ်ထီးစရာမရှိဘူး။သူ့မှာယောက်ျားကိုချိန်ရတဲ့ဇကားကိုပိုင်ပိုင်နိုင်နိုင်ပြပြနှစ်နှစ်အိုက်တင်ဆိုရင်လည်းလှုပ်ချင်တယ်လို့လှုပ်လို့ရသူ့မှာဟိုပေါ့နော်ဟိုယောက်ျားကိုချစ်တယ်ပေါ့သူ့မှာရှုပ်ထွက်ချက်တည်းမရှိဘူး။သူအပြိုလေးလည်းမဟုတ်ဘူးလေနော်။ငါးခါစားလင်မယားလည်းမဟုတ်ဘူးသူကအဲ့လိုဆိုတော့လေအော်အဲ့ဒီကအေးကိုကြိုက်ပေါ့နော်တိတာအဲ့လိုဖြစ်သွား။အဲ့တော့အယ်ဖာမူရဲ့ခိုင်တာကိုလည်းကြိုက်တယ်အဲ့လိုပေါ့နော်ဟို night life မှာပေါ့နော်လို့ jig gang strategy လောက်ရတဲ့ character မျိုးဆိုမျိုးသူကြိုက်တယ်မဲ့အသက်မမီတော့ဟုတ်ပြီမင်းသမီးတော်တော်များများမေးတဲ့ခါမှာလေအဲ့လိုမျိုးဟာမျိုးသူတို့ဟိုစိတ်ဝင်စားတော့ရှိတယ်ဒါပေမဲ့တကယ်တမ်းလုံးဝကြာရင်ဘာလိုတာလဲမသိဘူးတခုတော့ရှိတယ်ဒါပေမဲ့ဒီနေ့သူကြတော့ရှေ့မှာအများကြီးကိုကတရုပ်ဆောင်ခဲ့တဲ့ဟိုဘယ်လဲစိတ် character အများကြီးကိုပရိသတ်ကညှော်ဝေပြီးပြောဖြစ်တဲ့တော့သူဘာပဲလုံးလုံးအားလုံးလက်ခံတယ်အဲ့အဲ့မျိုးနေအဆင်ရောက်ပါကြီးဟိုကွာဒါနဲ့မလိုက်ဘူးဒါနဲ့လိုက်တယ်အဆင်မဟုတ်ဘူးလုံးဝကိုဘာလို့လို့ဒါတော့ကွက်တီပဲဆိုတော့ဟာလက်ခံတဲ့အဆင်ဖြစ်တဲ့တူကဟိုဒါပူရောပူရောကောင်းတယ်ဘို့လွတ်လပ်တယ်အောင်ဟုတ်တယ်အဲ့လိုကိုလည်းလို့ကြိုက်တာဗောနော်ကာရိုက်တာကိုယူတာဟိုအညက်သူအဲ့မှာမပြချင်ဘူးအညက်သူဆိုအပြင်မှာကောင်းတော့လို့ကြည်ကြည်လက်လက်ပါကောင်းကောင်းမော်မော်လေးကောင်းပါလေးပေါ့အဲ့ဇက်ကောင်ဆိုဇက်ကောင်ရဲ့ကာရိုက်တာကိုပဲဖြစ်ချင်တယ်အဲ့လိုမျိုးမြင်ရတာဘို့ဗောနော်အဲ့ဒီအချိန်ကြာနေပြီဆက်လို့ရမှာဘာကြည့်တယ်ပြီးဘာလို့မဟုတ်ရှိသေးလဲ
ပါရှိသေးလဲဆိုတော့မရှိသေးဘူးမရှိဘူးဟုတ်ဒါပြောကြည့်ဒီစီစဉ်ကနေเนาะဒါထုတ်လုပ်သူတွေဒရိုက်တာတွေဒါအင်မီအော်အရှင်ကားလေးချင်းနေဟုတ်တယ်အသူနဲ့လိုက်တယ်ဟိုဆက်ကက်ကြီးနဲ့ခေါင်းကိုဒီခါလေးရိုက်တော့ Facebook မင်းသမီးလေအညလုံးလို့ရရလေเนาะဟုတ်တယ် Spy မင်းသမီးတွေလုံးလို့ရရလေဟုတ်တယ်ကျွန်တော်အဲ့လိုရိုက်ချင်တယ်အရှင်ကားလေးရိုက်ချင်ဒီကျွန်တော်တို့အပိုင်းလေးကြီးတယ်ဒါထုတ်လုပ်သူတွေเนาะဒါ TV channel တွေကဒါကန်းလန်းသိပါလေခင်ဗျเนาะဟုတ်ပြီဒါတည်းတွေ promotion ဆင်းပြီးရတယ်ဟုတ်ပါလေအဲ့ fight in mind နဲ့ပတ်သက်ပြီးတော့ဆိုရင်ဘာတွေကြိုတွေပြင်ဆင်ထားလဲအမြတ်သားမင်းစီတော့ Facebook မှာတွေ့တယ်ဟိုကအမြတ်သားလေးသူကမအေးပွင့်မမြင်စမ်းတော့ဂျမ်းမာတို့ရိုက်ခဲ့မှုတဲ့အခါကျတော့သူက action ကအမြတ်သူတွေကတော့ used to ဖြစ်တယ်ပေါ့နော်မင်းတို့ကလိုအပ်လို့ဆိုတော့ပြန်ဒီမောက်ကမှာ boxing ကားလာမယ်ဆိုရင်သူ boxing ပြန်ကြည့်ရမှာပေါ့အဲမင်းတို့အလိုမျိုးရိုက်ချင်တယ်အဲ့လိုပေါ့နော်ဗမာလက်ဝိတ်တို့ဒါမှမဟုတ်လဲ boxing တို့ပေါ့နော်အဲ့လိုကားမျိုးရိုက်ချင်တယ်အထူးဖြင့်အာမြန်မာနေကြည့်မလားအာအမြတ်သူတွေကတိုက်တာအားကြီးစိတ်မမထင်ဘူးဗမာတို့ကလည်းနည်းနည်းယောက်ျားလေးနည်းနည်းဆန်တဲ့သူမျိုးဆိုအေးအဲ့တော့သိကြတယ်အဲ့တော့လုံးဝသိကြတယ်သူကလူတွေ 100% ပါလူတွေကကိုယ့်ကိုချွတ်တာဟာဗမာဟုတ်စနဲ့လိုက်တယ်လိုက်ကြတာတကယ်ကိုကလေအမှန်တကယ်သူနဲ့စကားပြောရင်ကျွန်တော်တော့နွဲ့ကျင်ပါသူကယောက်ျားဆန်တော့တော့ဒါအော်ဘောက်စင်တွေကပြန်လေးချင်းဆိုတော့မြို့သူတွေကတော့နည်းနည်းအဆင်ပြေမှာပါဘောနော်အဲ့လိုမျိုးဆိုလေရိုက်ချင်တယ်အဲ့လိုရိုးရလက်ဝိတ်ကိုလေ promote လုပ်တဲ့ကားမျိုးရိုက်ချင်တယ်ရိုးရလက်ဝိတ်ကိုလေရိုးရလက်ဝိတ် promote လုပ်တဲ့ဆိုမင်းကလေးနေအဲ့ဒါသူပြန်ဆွဲပြီးတော့ချတာတွေပါအေးဘာမှလက်ဝိတ်မှာမိမကိုအေးမြတ်သူနဲ့ရှင်ပြီးချမဲ့သူကိုလိုက်ယူရမှာခက်ပြီဟောအဲ့ဒါကျတော့ professional ကို pro လေးရိုက်ပြီပါဒါပေမဲ့တကယ်မထိုးနဲ့နော်ဟုတ်တော့သူကအရက်လဲရှင်ရေဗျာဘလလည်းတောင်းနေဗျာအခုကတော်တော်ဘလတောင်းနေတယ်နော်အဲ့သူနဲ့တွဲပြီးချမဲ့လူတော့တော်တော်ယူရခံတယ်အဲ့ဒါကြောင့် pro သမားအောင်ခါတကယ်မထိုးနဲ့နော်မထိနဲ့နော်လို့ပြောရရမှာပေါ့ okay အဲ့တော့မေးစရာရှိတာကကိုကလည်းဘာပြောအတွေ့အကြုံအများကြီးနဲ့ဒီအမှုပညာလောကတွေမှာနော်ဟောပရိသတ်တွေအတိအမှတ်ပြုခံဒါပေမဲ့တရုတ်ဆောင်အစ်စ်တွေအများကြီးပေါ်နေတဲ့ခေတ်မှာဒီအစ်စ်တွေ ਨੇ တွဲပြီးတရုတ်ဆောင်ရတဲ့အခိုက်အတန့်မှာအဲတရုတ်ဆောင်အစ်စ်တွေ ਨੇ ဘလို့အပေးယူတွေလောက်ရလဲသိကြတယ်အဓိကရင်းနှီးအောင်နေရတယ်ဟုတ်လားဒါကတော့ပေါ့နော်ရင်းနှီးအောင်နေရဆိုတာလေကျွန်တော်ကစိတ်ပေါ်မှာရိုက်ဖို့အတွက်ပေါ့နော်ဥမာစိတ်ပေါ်မှာမုံမုံချစ်ချစ်အပြင်မှာရင်းနှီးနေဖို့လို့အချို့ကရှိမှာပေါ့မနေ့စိတ်ပေါ်မှာမုံကမုံသူ့ကိုမုံထားမယ်ကျွန်တော်ကအဲ့လိုမျိုးမဟုတ်ဘူးကျွန်တော်ကတော့ဘာလို့ဆိုစိတ်နောက်ွယ်မှာရင်းနှီးနေမှာသူဘာလုပ်မယ်ကိုဘာလုပ်မယ်ဆိုတော့နှီးနှောတိုင်ပင်လို့ရတယ်ပြီးတော့ရင် rehearsal လုပ်မယ်အခါကြရင်ကိုကပေါ့နော်ကိုကပုံနေနဲ့ driver shot ခိုင်းမယ်အဲသူကတခုခုဖြစ်နေဆိုကိုကအမြင်မတော်လေးရှိရင်အဲကိုကသူ့ကိုပြန်ပြီးနှုတ်နဲ့တော့ဖြစ်စေပေါ့နော်စောင့်ရှောက်ကူညီလို့ရတယ်ဆိုတော့ကျွန်တော်ကတော့ဖြစ်နိုင်မယ်ဆိုအစ်စ်တေနေပေါ့နော်အဲ့လိုမျိုးဆိုရင်အဲ့လိုရင်းနှီးနှီးလေးတော့နေတယ်ကမှသူတို့မရှိမှာနော်ဟုတ်တယ်ပြီးတော့အလုံးလုပ်တဲ့ခါကျအရန်စစ်ပြေအမကအာမုံဝင်သေးပိုက်ရိုက်မယ်ဒီမလေးစစ်ပြေဆိုရင်တော့အမပိုက်ရိုက်မှာအဲ့ပြီးရမလားအမကဘယ်လိုလဲလိုက်မှာပြောရတဲ့စကားသောက်ဝင်မှလည်းပိုက်ရိုက်မယ်တကယ်ဆိုအဲ့လိုမျိုးဆိုကောင်းမှာရှိုးတူရှန်နှံ့ဖြစ်နေအဲ့ဆိုရိုက်မယ်ဆိုသူကဟဲ့ငါ့ကိုတကယ်ထိောက်ဖြစ်တာလားမသိဘူးလို့အဲငါ့ကိုထိတော့မယ်လို့အဲ့လိုအတွေးမျိုးဝင်သွားနိုင်တယ်။ဩတော်ပါပဲ။ပြန်ပြောတော့ဒီမလေးရင်းနှီးဆိုမလေးမဒီမှာဘယ်လိုလုပ်မှာမလေးကဘယ်လိုလုပ်ရမလဲ။ကမစီမိအောင်လုပ်တာပေါ့။အင်းပေါ့နော်ဆိုတော့ကမစီမိဖို့အတွက်ကတို့ပေါ့နော်အာဒီအလုပ်ကိုစလုပ်မယ်ဆိုတော့ကွာတစ်ချက်ကျွန်တော်တော့ရင်းနှီးဖို့လိုတယ်လို့ကျွန်တော်ကတော့ကိုယ့်ကိုယ်ကိုယူစတယ်ပေါ့နော်။အဲ့လိုမျိုးဖြစ်မယ်။ပြီးတော့ဒါကတော့ကိုယ်လည်းအစ်စ်တုံးကလည်းပေါ့နော်ကင်မရာမယူတတ်တာလို့ကင်မရာကိုယ်ပိတ်သွားတော့သူကပြောရင်းနဲ့ကင်မရာကိုပိတ်သွားတာ။သူမသိလို့လုပ်တာ။မသိလို့လုပ်တာပေါ့နော်ဆိုတော့အဲ့လိုဟာမျိုးလေးကျတော့ကိုယ့်ကိုရှောင်ရတာပေါ့ရဟဇယ်လို့ကျမလေးအဲ့ဒါကြီးကမောက်ကွယ်နေရေနော်အော်ညီမလေးဗညာမှာရက်မှာလဲမောင်လေးကမရက်မှာလဲအဲမောင်လေးရက်အမနည်းနည်းလေးခိုးပြီးတော့ထွက်မလို့လိုက်တင်လေးအမကိုမထိမှဆိုးလို့အဲဒါမျိုးလေးရရှိရပါတော့ဆိုတော့ပြီးစကားလည်းအဲ့လိုပဲပေါ့နော်စကားလေးအပြန်လန်ကိုပြောမစကားတော်ကြီးလေးအပြန်လန်ပြောကြည့်အဲ့ဒါမှအဲ့လိုရင်းနှီးနေမှဟိုပေါ့နော် 5-4-3-1 action ဆိုတာနဲ့ကတ်တဲ့ကြားထဲမှာလိုချင်တဲ့ဟာအပြည့်ဝရမှန်တယ်မှန်ဤကျွန်တော်ကတော့အဲ့လိုမျိုးလေးမှန်တယ်အေး okay အဲ့တော့နောက်တစ်ခုမေးချင်တာအဲ့လိုမျိုးပေါ့နော်ဒီရေရှည်နာမည်ကောင်းတဲ့အဲ့လိုမျိုးအောင်မြင်မှုအတွက်အမင်းသမီးတယောက်ရဲ့ဒုစံတုံးနေပါဖြစ်မလဲပြီးတော့ဘယ်လိုမျိုးခံယူချက်နဲ့အလုပ်လုပ်ကြရမလဲအဲ့ဒါသိချင်တယ်ဆိုတော့ကျွန်တော်ပေါ့နော်ကျွန်တော်ဒါတော့ကိုယ့်အတွေ့အကြုံပြန် sharing လုပ်တာပါဘယ်လိုမျိုးကြီးပြောဆရာတို့တော့မဟုတ်ဘူးပေါ့နော်အာကျွန်တော်အတွက်ကကြတော့လေးစားမှု okay လေးစားမှုဆိုတာအလုပ်ပေါ်လဲလေးစားရမယ်ပြီးတော့ရင်ပါဝင်တဲ့အတားတွေအတားကြီးကြီးငယ်ငယ်အကုန်လုံးပေါ် respect လေးစားမှုရှိရမယ်ပြီးအလုပ်ကိုတိကြရမယ်မှန်တယ်ပြီးအလုပ်ကိုအလုပ်နဲ့တူအောင်လုပ်ရမယ်ဒါရောဒါရောကျွန်တော်အဲ့ဒါတွေထားတယ်ပေါ့နော်အဓိကဒီပေါ့ပြောချင်တာခုနလိုမျိုးပေါ့နော်ဒီအလုပ်ကိုလေးစားမှုဆိုတာဒီလောက်ကကိုယ်စီလာပြီဆိုကျွန်တော်အထွက်ကဒါအသက်မိုးဝမ်းကြောင်းကျွန်တော်ရဲ့ income money ပေါ့နော်ကျွန်တော်ရဲ့ဝင်ငွေရတဲ့နေရာကဒီတရုတ်ဆောင်ခြင်းအမှုပညာနေရကျွန်တော်ဒီအလုပ်ကိုအရန်ကိုအလေးထားတယ်လေးစားမှုကျွန်တော်ထားရတယ်ပြီးတော့ပါဝင်တဲ့အတားကြီးကြီးငယ်ငယ်ခုကတော့ကတော့လေးစားမှုဆိုရင်းနှီးဖို့အတွက်လေးစားမှုတောင်နဲ့တောင်ရှိမှရင်းနှီးမှာမလေးစားရတဲ့တိတ်ကဘာဖြစ်နိုင်လို့ဆိုတော့အဲ့လိုပေါ့နော်အပြန်အလှန်လေးတွေရင်းနှီးမှုတွေရှင်နေရမယ်ပြီးရင်လုံးအလုတ်ကိုအလုံးနဲ့တူအောင်လုပ်ရမှာဆိုတော့တပြင်းဒါကြီးရှက်လို့တပြင်းအဲ့လားမလုတ်တော့ဘူးမရဘူးမလုတ်ချင်တဲ့ကိုတွေကကျွန်တော်လက်မခံဘူးအော် okay ပြီးတော့ကျွန်တော်
तो बनो हो कैसा हम चीज़ मागा नगोरिया मा ओ बाज ये छोकन बारे ए हरे ओके पाला तो ना जाइ मसना रे जाइ मसो जाइ मस जा जा जाइ मैं जनों रे मैं ये बोलो चलो नहीं ना ए सेम और तो मा अ अलो लो लो ये अ मैं फिर बाला मैं फिर बुला सो अरे अलो लो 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 तो लो मैं कहना या ऐलो चुनाव लो प्रो को गुरो प्रो पी आऊं जोजा भी जोरों नहीं है बस चुनाव तो गाता चुनाव तो गाऊं वो यार नहीं है तो चुनाव प्रोफेशनल लोग नहीं आले लोग पी दे अलो वे बोलो चुनाव है ना लोग कुछ तो बॉडी स्वच्छा ऐसा चुनाव को गुरो गाती लोग मालूम नहीं मैं सो ना प्रो पी बोलो เอ้ยจิมซอรอดาวดาวชาวอะไรกูตุ้ยเลยจิมซอเลยพี่รอบอากาศได้ไปแล้วเลยจนอ่ะจิมซอเลยอะไรมาจนอ่ะใจเลยจนอ่ะมีนซี่อ่ะใจเลยเฮ้ยตุ้ยเลยจนอ่ะกอล์ฟเยอะจริงๆทำไมกอล์ฟกันซีจีดูจนอ่ะไม่ใหญ่จนอ่ะทำไมมาดีเป็นนายเราจนอ่ะคนนี้ลงคนนี้ลงจิมซอเลยโอ้เป็นจริงนี่ซออ่ะจนอ่ะโลกาโลกาจนอ่ะใหญ่กว่าฉันนายคุยมาซีมอลเตปีบ้าอ๋อน้อยใหญ่กว่าลาวาซอจนอ่ะเยอะเลยเด็กไม่เกิดออกมา
call it, so in general, Manachow Nice, so in sort of. A conai, conai, quest, or general, be general, Jemma Yimucho, Tamon, general, AO, Biami Yimuchovi, the Kajan or Lobu Dwale. A Bido and Chowna, that low danger on Jenna Hobbian. Also, general, Manaka, and our PD Nessore. Oh, and you draw Spain in it. Spain, Spain in it, also, I love you to know, and then Joseph, you're Logia, no? Okay, I mean, do. ဟိုဒါတကယ်လေဟိုပတ်စနယ်လီမေ့ခြင်းနေမေ့ခွန်းပါလဲဆိုတော့ဟိုကိုကအဲ့လိုမျိုးအတွေ့အကြုံတွေပေါ့နော်ဒီဟာလုံရင်းလုံရင်းနဲ့အလောက်ကပေးတဲ့အတွေ့အကြုံတွေနဲ့တကယ်ဟိုဒီဝမ်းစာဖြစ်ခဲ့တယ်ပေါ့နော်ဒါပေမဲ့အဲ့လိုမျိုးကိုတကယ်ဟိုအင်းမြတ်သူကိုယ်တိုင်ပြောတဲ့ဟိုဒီအနုပညာလုံငန်းမှာဝမ်းစာဖြစ်ခဲ့တဲ့ဒီအတွေ့အကြုံတွေကဘာတွေဖြစ်ခဲ့မလဲပေါ့မာဒါဘ
တချို့ကကျတော့ဟိုဟိုကင်မရာမခိုးတတ်တာရှိမယ်တချို့ကကျတော့ကိုယ့်ရဲ့အားနဲ့ချက်ကိုဖုံးနေရမှာဒီဘက်ဆိုမှလှတာဟိုဘက်ဆိုမှလှမှာအဲ့လို confident သိမ့်မရှိတာရှိမယ်အဲ့ဒါတွေကျတော့ဒီမြတ်သူကကျတော့ဘလို့အားနဲ့ချက်တွေကိုဘလို့မျိုးဝမ်းစာဖြည့်ပြီးတော့ဟိုကောင်းမွန်တိုးတက်အောင်လုပ်ခဲ့လဲပေါ့နော်တခြားသူတွေလည်းနမူနာယူစီရပါဦးဟုတ်ဒီကကျွန်တော်လေဟို ID နဲ့ပတ်သက်ရင်တော့ကျွန်တော်ကလေလူတိုင်းဝင်မိတယ်ဟုတ်နော်အဥမာပေါ့နော်ဒီဟိုအမအမေမွေးပေါ့မိုးမြောင်အနောက်ကျွန်တော်ရဲ့ဒါလက်ရင်းဆရာဖြစ်တဲ့ဒါဆရာဥကျော်ဟင်းပေါ့နော်အာယုံသစ္စာနာမည်နဲ့ဥကျော်ဟင်းဥကျော်ရဲ့နဲ့ဆရာပေါ့နော်အတခြားတော့ကျွန်တော်ကအဲဒါဥမီဘွားဆိုတာလက်ရှိကိုယ်လည်းအများကြီးဒီချင်းဒီချင်းဆောက်ရှောက်နေတော့ပေါ့နော်တကယ်ဆရာကြီးဆိုတော့ဒီလိုမျိုးဆရာကြီးတကယ်ဂူရူကြီးနောက်ကိုရန်လေးနော်မာကြီးဆိုနော်အန်ဒီဇာကြီးအော်နောက်ရှိပါသေးတယ်ကိုလေဟိုဒါအခုလောလောဆယ်ပြောလို့တာကိုကမထွက်တာအမအဲ့လိုကိုသဘောကျပြီးလေးစားရတယ်ကို item ပေါ့နော်ကြိုက်တဲ့သူမျိုးဆိုကျွန်တော်တွေ့ကျွန်တော်မေးတာဩညမနော်ဒါလေးဆိုဘလို့လောက်ရလို့ဟာဖြစ်လို့ရလဲအခုဒါဆိုပြီးဆိုအဆင်ပြေမလားဩဟုတ်ပြီအဲ့လိုမေးတဲ့ခါဝိုင်းကကိုကလည်းဂါရဝတရားထားတယ်နော်ကိုကမေးကလေးကကိုဟိုဖြစ်လို့ကိုသွားပြီးနှုတ်ဆက်တာအသမီးဘသူကရှင်းကိုမသိလဲကိုကကိစ္စမရှိဘူးစစ်မော်သွားပြီးငငယ်ကလေးအဲ့ကျင်ဟာလေဟုတ်သမီးကအင်းမြတူပါအခုကားရိုက်ပါတယ်အဒီကမှသမီးကဘယ်နေရာမှာပါပါတယ်အဲ့ဒီအဲ့လိုလေးပြောရဲပြီးသွားရင်ခုနကလို့ကိုမေးချင်တဲ့ဟာလေးကြာရင်ကိုကမေးတယ်ပြီးသူတင်ပြပေးတာကိုပြောနေတဲ့ချိန်မှာအာယုံဆိုင်ပြီးတော့နားထောင်တယ်โอเคแต่ชุดคาแจ่ชื่อเปาะเนาะตัวอ่ะอมิมตะลุเปียปะละชื่อไอ้เปียวกูอ่ะอะไรตีๆชะๆอ๋อโอเคชื่อสอตะแกกูไอคอนแทคไอทูไอเปาะเนาะตีๆชะๆเลี้ยงโหน้าถามพี่รอโหยูๆจุๆเปาะเนาะลุลุนี่จ้องแต่เนี่ยเปาะไอ้โหลမျိုးตีๆเนี่ยไอดิงก็ยะละล่ะเปาะเนาะกูอ่ะฟอลโลว์ตรงผิดสอเนี่ยสกาเปียวยะเมียนเลยดิเมียนเนาะอกูยะนูก็ด้วยคาแจ่กูอ่ะดิโลดิโลนี่ผัดอ๋อเอออุ่นนี่ทุนเลนโซเยนี่จ้าวดิตีนตาผัดစာအတုံးအဖြတ်ခွဲပေါ့နော်စကလုံးအတုံးအဖြတ်ခွဲလို့လူလူနဲ့သူကြောင်းတက်သွားတာဟောပါပြီအဲ့လိုကိုကိုရန်လေးတို့ဘာလို့ဆရာတွေပေါ့ဆရာတွေလေအဲ့လိုမျိုးပေါ့နော်ကိုအဲ့လိုတင်တင်သွားတာအဲ့လိုတင်နေအဲ့လိုတင်ပြီးတော့တစ်ခါကျတော့နောက်လိုပေါ့နော်နောက်ပြိသက်အတန်ကိုနားထောင်နေရှင်ဩပေါ့နော်ကိုကိုကြည့်နေတဲ့သူဝေဖန်တဲ့အတန်ပေါ့နော်မြတ်သူဗီဒီယိုကားရိုက်ဆိုင်တော့မြတ်သူက model miss back ကလာဆိုတော့ပိန်ပိန်ပိန်နာချင်းတူတော့ဒီလိုအခုလက်ရှိပိန်နေအပိန်မဟုတ်ဘူးသူ့အပိန်ကတော်တော်ကြီးလို့ပြပြကက်ကက်ကြီးနဲ့အဲ့လို flight ကြီးပေါ့နော်တကယ်တကယ် model အစ်စ်အဲ့လိုပုံကြီးဖြစ်နေတဲ့အခါကျတော့ဗမာအင်းကြီးဝင်လုံးဝကြည့်မကအောင်အေးပေါ့နော်အမေရတင်မအတူတောင်တက်ဘူးလေအေးပေါ့အရင်ပိန်ရင်တော့မရအောင်နော်အရင်ပိန်တာကလက်ရုပ်ဆိုလည်းတေးလေးတင်မတော့သူကငယ်လို့အစီမရှိလို့ပိန်နေတဲ့အပိန်သူ့မှာခဏကိုဖွင့်မျိုးဘာမှမရှိဘူးအဲ့တော့ဗမာအင်းကြီးကောက်ဝတ်လိုက်ရင်လုံးဝပြားကျက်နေတာပြားကန်နေတာပေါ့နော်ဘလို့မှကြည့်လို့မနာဘူးပြီးတော့ကို item လုံးဝင်ဘာဖြစ်လဲဆိုတော့လေတနော်ကမျက်နှာတွေကကျတာ哦အဲ့တော့ကိုကမသိတော့အပားနေတဲ့အများကြီးထဲတော့မျက်နှာပိုကျသွားအဲ့တော့ဘာဖြစ်လဲဆိုတော့ပြိတ်သက်ကအတန်က
တူကြည့်ရတာတယောက်ဆောင်တာနဲ့မတူနေမကောင်းသလိုပဲတိလာဟိုပေါ့နော်အဲ့လိုမျိုးတွေထွက်လာတယ်အဲ့တော့ဒါအိုက်ဒီမကောင်းတာမဟုတ်သူကကိုယ့်ရဲ့လိုအပ်ချက်ကိုသူကပြောပြတာပေါ့နော်ဆိုတော့အကောအော်ဟုတ်ပြီအဲ့ဒါငါဘာလေးလိုအပ်နေရလဲအော်ဟုတ်ပြီအဲ့ဒါငါမိတ်ကပ်တွေမှားနေတာဘာလို့အိုက်ဒီလည်းမလုပ်တတ်သေးဘူးဟိုရောင်ရောင်ကလုပ်တဲ့ချိန်မိတ်ကပ်ကလည်းပျော်ရွှင်ကြာလို့ငငေါ်ကြီးသဘောတဲ့ပုံလေးမိတ်ကပ်ဆန်နေတော့ပြင်တယ်ဘာမှမပြင်တယ်ဒါပေမဲ့ဟိုမိတ်ကပ်ဆရာကမသိလို့မသိတော့လေသူအဲ့လိုပြင်လိုက်တာပေါ့နော်အဲ့လိုပြင်တာရှိတော့ခုနအဝတ်စားပေါ့နော်ကိုယ်ကလည်းနားထောင်နေပေါ့ပြောချင်တာအဲ့လိုမျိုးဆိုကနားထောင်နေโอเคအဲ့ဆိုတော့ငါဝါအောင်လုပ်ရမယ်အပြီးငါမျက်နှာလွယ်ငါပြည့်အောင်လို့ဘာယိုးတွေချတာရှော့ရမယ်အဲ့လိုမျိုးတွေစဉ်းစားဖြည်းဖြည်းချင်းနဲ့ပြန်ပြင်လာတယ်ဖြည်းဖြည်းချင်းပြင်တဲ့အခါကျအခုဆိုရင်ဘာပြောမြန်မာဝတ်စုံဆိုကိုနဲ့လိုက်တယ်အဲဟုတ်ငယ်တို့တကယ်ပြောခံခဲ့ရဘူးလားလုံးဝမလိုက်တာမအောင်စမလို့မလိုက်ဘူးဆိုတာတကယ်ပြောခံခဲ့ရပါဘူးပိန်တော့ပိန်ကိုချုံနေတာပိန်ချုံနေတာဟုတ်တယ်ပိန်ချုံနေတာဆိုပိန်နဲ့စမဟုတ်ဘောနော်ဆိုတော့ပြည့်စုံအချိန်မှာကွာဟိုကိုကစိတ်မစိုးနေဘူးဒေါသမဖြစ်နေဘူးနားဆောင်ရတာပေါ့နော်အော်ဒီဟာဆိုအစတော့ငါဟုတ်တယ်တော့ငါပြင်ရမယ်ပြင်ပြောတယ်ဟာစကားပြောအရင်မြင်တာပဲဘာပြောမှမသိဘူးဖြည်းဖြည်းချင်းပြင်တာအခါကျရင်အင်းဒီကားလေးငါအနေထားလေးကတေချာလေးပြင်ရအောင်မယ်အဲ့လိုမျိုးနဲ့ထိန်းချောင်းပြင်လာတော့အခုနည်းနည်းလေးအစင်ပြေတဲ့ဘက်ကိုရောက်လာတာပေါ့တော်တော်ပြင်နေပါပြီတော်တော်ပြင်နေတော့အဲ့တော့ပြောချင်တာကတော့ဒီလိုဖြစ်လာဖို့အတွက်ကခုနလိုပရိသတ်ရဲ့အတန်ကိုလည်းနားထောင်ရတယ်ပေါ့နော်ကိုဘာလို့ရမလဲဆိုတော့အဲပြုပြင်ပြောင်းလဲရင်းနဲ့ဒီလိုမျိုးလေးဖြစ်လာတာပေါ့ဟုတ်အနုပညာဘဝခီးအစမှာခက်ခဲမှုတွေရှိလားရှိရဆိုတာလေဟိုပေါ့မြတ်စွာအတိုင်းဝဲမရှိဘူးဖြစ်အော်မြတ်စွာလေဟိုအနုပညာဆိုတာအမြတ်သူရဲ့အတိုင်းဝဲအရန်ဝေးတာတော်မြန်မြန်ပြောပြဆိုဈေးရောက်ဈေးဝယ်ကနေကြီးပြင်းလာတယ်မိသားစုပေါက်ခွာလာတယ်ပေါ့နော်ဟိုဈေးရောက်ဈေးဝယ်လုပ်တဲ့မိသားစုပေါ့နော်ဆိုတော့ဒီအမှုပညာတွေကင်မရာမန်တွေစာရေးဆရာပကြီးဆရာကဗျာဆရာတယောက်မှမရှိဘူးတူကလေမြတ်သူကအမှန်တိုင်းပြောပြရလေမကောင်းပါဘူးနော်ဟိုလေဒါမြတ်သူကနာမည်ကြီးချင်တာရှင်ဩဒါပေါ့ဒါပေါ့ဘာလို့တူပါပဲဘာလို့နာမည်ကြီးဘာလို့နာမည်ကြီးသေးလဲဒီဖြတ်သွားတဲ့ရီစာကို့အကြောင်းကို့မပြောပဲသိရအောင်မကွေရောနေမတွေ့ချင်မှအဆုံးမမြင်ချင်မှအဆုံးအဲ့တော့ငငယ်တော့ချစ်သူထားခဲ့ရဟန်းချစ်တာပေါ့နော်ငင်တွေ့ဟိုတွေ့နေရမှာတနည်းရရမှာအဲ့တော့အကြောင်းမြစ်သူတို့ရဲ့မြစ်သူတို့နေရတာလာပါတော့ကလစားချစ်ချင်အေးကောင်းစီလေးရတော့ကမြစ်သူတို့နေရကအတိုင်းဝဲမတူဘူးဟုတ်ကဲ့တော့မင်းသမီးလည်းမဟုတ်သစ္စာလည်းမဟုတ်ဘူးမြစ်သူတို့ကောင်မလေးတယောက်ပဲရှိသေးတာပေါ့နော်အဲ့လိုပါတူကကြတော့တူကတူတခုပေါ့ဒါပေမဲ့မြစ်သူတို့ကမြစ်သူရဲ့အကြောင်းကမြစ်သူမပြောရင်တူကဘာလို့မသိနိုင်အောင်ဟုတ်တော့လည်းမြတ်တို့မပြောနိုင်အောင်။တော့လည်းအမြတ်တို့ကိုလိုက်ရှာမှလည်းမဟုတ်တော့ဘူး။နှစ်ယောက်ကလုံးဝတော့အဲ့လို क्वे သွား။ဒါပေမဲ့စိတ်ထဲမှာလည်းချစ်ခဲ့တာတင်နေ။အရင်ချစ်တယ်။ဟုတ်တယ်။တောင်းတမချစ်ဘူးသူရင်ထဲမှာမချစ်ဘူး။ကဲတော့တော့နော်။တော့ဝမ်ကူတူခံရလာတော့မှလေ။အရင်ချစ်တယ်။အရင်ချစ်ဘူးအချစ်ဘူးဆို။ဘလစားချေတာလည်းအမလေးပဲ။ငါအချောင်းကိုငါမပြောဘဲနဲ့သူသိဖို့အတွက်ကဘာရှိလဲဆိုတော့အဲ့တော့ mistake morality ခက်စားတဲ့ချိန်โอเคဟုတ်ပြီလေကာချုံကမပြောပဲဂျာလေဖက်တိတိနေရောယူမီတော့မသားထွက်တော့ဆိုတော့အဲ့ဒါနေပြီးတော့မှအဲ့လိုအာမစ်ပြိုင်မွဲတွေပြိုင်နေအဲမော်ရယ်ရှိုးတွေဝင်လျှောက်တယ်ပြီးတော့မှဒီစူပါစတာအေဂျင်စီကနေဆရာဦးချိုကြီးပေါ့နော်ဒါဆရာဂျုံကသူစတာအေဂျင်စီအာစူပါစတာမှာမြတ်တို့ကပို့ပြီးတော့ပင်တိုင်းလျှောက်ဖြစ်တယ်ပေါ့နော်မော်ရယ်တယောက်ပေါ့အာနယ်လဲပွဲလဲကုန်လျှောက်ရတာပဲပေါ့နော်အဲ့လိုလျှောက်တယ်ပြီးရင်အဲမစ်ဝါဆိုဝင်ပြိုင်နေဘာလို့ဆိုတော့ဂျာနေညနေဖုန်းမှာကိုပုံပါခြင်းလို့အကောင်းဆုံးကလစားချေတာကြာအဲ့လိုနဲ့လှုပ်ရင်းနဲ့မှဒီကြာဒရိုက်တာအာယုံတက်ဦးကျော်ဟင်းပေါ့နော်တော်နေပြီးတော့မှစူပါစတာအေဂျင်စီအုပ်ချုပ်ရေးကိုအဲအငွေတွေရှိလားပေါ့နော်ကျွန်တော်နေနေတဲ့မော်ရယ်တွေကျွန်တော်နေနေတဲ့မင်းသားမင်းကြီးတင်ကျင်လို့ပါဆိုပြီးအေဂျင်စီကိုဖုံးဆက်တဲ့ခါမှာမြင့်သူကခုနကလို့ပေါ့နော်ကောင်မလေးကတော်တော်လက်ရှိတယ်ခိုင်းကောင်းနေဖင်ပေါ့တယ်ဘိုးကလည်းဒီကောင်းကောင်းကိုဖြစ်တယ်ပေါ့ဆောင်နေပြီဆိုတော့နေနေကောင်းကောင်းမဟုတ်ဘူးအမကကထိုင်ရှိတယ်ကိုထက်စီနီယာရှိတယ်မြင့်သူကအလိုပေါ့နော်အမြင်ပွဲတိုင်းပါနေပြီအဲ့မြင့်သူကြတော့သူကငငယ်တဲ့တူတူလို့ပေါ့နော်သူများမျက်နှာကြည့်ပြီးနေတယ်ပဲပြောမလားကွာဘာလို့ပေးရမလဲကြည့်တာကိုအထက်ကအစီနေကွာတော့ဂျူနီယာတိတိချူပါနားလေအင်းဟုတ်တယ်ငငယ်လေးကအထူပါနားလေတာအဲ့တော့ဆိုရင်မရင်ညိုတိတ်တို့မအမီနာဟိုလေတိမာဟိုမချောဆယ်ရောက်ကိုတရအာတိတော့အင်းအဲ့တော့အမတွေကသူတို့ကရှိုးအဲ့လိုရှောက်တကယ်မော်ရယ်တွေစီနီယာမော်ရယ်ကြီးတွေဆိုတော့ကိုအဲ့လိုပေါ့နော်ဘာလို့ပေးရမလဲဘာလဲအခုအမြဲတမ်းကြည့်တော့တပေါ့ဘာရှိတူတူလက်ရှိရဲခိုင်းလဲဟုတ်ကဲ့လုပ်ပြီးသားအစတမ်းမအဲ့တမိ ready ပဲအဲ့လိုမျိုးဆိုတဲ့ခါကျတော့အားနဲ့ချိုးရနေပြီးတော့တကယ်ဒါဆိုတော့သူဆိုတော့ငါမျက်နှာမပြတ်ရအောင်ပေါ့အဲ့ဒါကျွန်တော်မိတ်ဆက်ပြီးတော့အဲ့မှာကျွန်တော်ကကံကောင်းတယ်လို့ပြောမှာပေါ့နော်ဆရာကနေဆရာကောင်းကနောက်တဲ့ဆရာကောင်းတယောက်စီကိုလက်လွှဲပေးတဲ့ခါကျွန်တော်ကအရန်ကြီးတော့ခက်ခဲမဟုတ်ပြင်မဲ့ဒီရုပ်ရှင်လောကနေပဲလေရောက်သွားတာပေါ့အဲအဲ့ဒါမှကိုကခုနလို့ပေါ့နော်အဲ့မှဆိုလဲအဲ့လိုပဲမှန်မကြိုက်ဘီးမကြိုက်ဦးကျော်ရင်လုံးဝမှန်မကြည့်အောင်ဘီးမကြည့်ဘီးမကန်ရအောင်ဟုတ်လားပြီးတော့မြတ်တို့အဲ့တော့ make up ပြဿနာမရှိတော့ make up ဆရာကြောင့်လည်းမခေါ်နိုင်ဘူးအေးပေါ့အေးပေါ့ကိုကကိုချင်းလေးကိုပါမဲ့ချင်းလေးကိုပါမဲ့ချင်းလေးကိုကိုတိုက်စီလဲစီရတယ်မဟုတ်ရှူတင်ကစီရတယ်
ชูเดงอ่ะกูแทจีเดอดามาบ่าวมาอดาอเมจีบ่ายบ่าเนาะกูอ่ะนอกแค่ซี้ยาล่ะบ่เว้ยกูแทจีเดอดามาบ่าวสวยกูอ่ะกาวแกมาถ่ายไม่ซี้รู้ยาอ๋ออ่ะกูก็จะอซอซงเปลี่ยนหมดเลยกูอ่ะนอกจะซงมั้ยไอ้หนูลันย้อตินปัดจูปัดขอบ่เนาะไอ้หนูမျိုးนี้เนี่ยเลิกว่ะแล้วคาจันเนาะเนเนชูเดงกาซีนี้งาเปลี่ยนบ่เนาะไอ้หนูမျိုးนี้เนี่ยไอ้หนูลงลายเนี่ยเปียวอ่ะเนาะบ่เนาะเสียกาวเนี่ยสุจုံเนี่ยลูกตัวอ่ะจะอล่าไม่ใจผู้ตะบาวอ่ะอูซาไปยามั้ยบ่เนาะดีไกทาริเดมาซอไอ้หนูမျိုးเนี่ยเนี่ยตัวจี้ปิ้นลาได้ปฐมาวุฒิตุ่ยจิ้มมาแล้วไอ้โยโย่จุ๊ๆเนี่ยกูอ่ะปัญญาสู้ซ้องปอนเนาะตื่นย่าได้ขาจ้าတော့กูๆๆเทรนมิ้งซ่าဖြစ်သွားတာပေါ့เนาะဒီခေတ်ကလေးတွေဒါတည်တည်နေเนาะဟုတ်ကဲ့ဆင်းဟုတ်ဆိုချက်ချင်းဖြစ်လာတာမဟုတ်ဘူးလေအားခက်ခဲအားခက်ခဲဟုတ်တယ်အဲ့လိုမကြောက်ဆိုလဲခေါင်းခေါင်းလဲခေါင်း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 ခ
တယ်အဲ့ကိုယ်တိုင်ချက်တယ်လို့လားမချက်တာစားတယ်အဲ့တော့ဘယ်ဟာတွေစားတာချက်တယ်ဘယ်စားတာချက်တယ်ကိုယ်တိုင်မချက်တတ်ဘူးချက်ထားတဲ့ဟာကိုလေတိလာဟိုတဒါစိတ်ပေါအောင်တူတူပဲတူတူပဲအဲ့လိုစားတတ်တာအဲ့ဟိုဘယ်လိုအစားစားတွေဆိုရင်တော့အကြိုက်ဆုံးလဲသူ live sign လေးတစ်ချက်သွားမယ်ကျွန်တော်ကလေသူကကျွန်တော်ကအမှန်တိုင်းပြောကျွန်တော်ချင်းငံဖန်ခါဆက်မကြိုက်ဘူးချင်းငံဖန်ခါဆက်မကြိုက်တော့ဘာပြောချင်းငံဖန်ခါဆက်အရသာအတော့ပါလေချိုးတာရမ်းချိုးရလည်းမစားအစိမ့်ကြိုက်တယ်အစိမ့်အစိမ့်ကြိုက်တယ်အစိမ့်ဆိုတော့ဘယ်လိုမျိုးလုပ်ပြောနေလဲအာနွားနို့တို့မလိုင်းတို့ပြီးတော့ကောင်းညင်းတို့ထညက်အာရမ်းချိုးရဲနေရလည်းမဟုတ်ဘူးကျွန်တော်ဟုတ်လားအဲ့လိုမျိုးကြိုက်တယ်အကြိုက်တော့ကျွန်တော်အဆောင်ထိန်ရတာကျွန်တော်အစားအသောက်မှတ်တယ်။အော်ဒါပေမဲ့ငပိရေးကြိုက်တယ်။အမအခုနကတော့ချင်းငန်းဆက်မစားဆိုမဲ့ငါငပိကျဲနဲ့တိုးစရာအဆုံမြင်ကြမနေနိုင်ဘူး။မလေး။စားကြလိုက်။ဘူးစည်းကြုတ်ကလေးနဲ့ဘူးညိုလေးနဲ့ငချောက်လေးညာခရညစီနဲ့ချက်ထားရဘလောက်ကောင်း။အဲ့လိုမျိုးကြိုက်တယ်။နော်။အဲ့လိုဟိုလိုမျိုးနောက်ဘိုးစားသိမ့်မကြိုက်ဘူး။အမအမဲသားတော့ကြိုက်တယ်။အဲ့လိုမျိုး။အော်ဟုတ်ပြီဗျာ။ဒါပေမဲ့ဒီဘက်နဲ့ဂျင်ဆော့နေတဲ့အချိန်မှာကျွန်တော်အပြုတ်စားတာများသွားတယ်။ထိန်ပေးတာကျေးဇူးတင်တယ်ဗျာငြင်းငြင်းကျွန်တော်ကဒီဒီဘက်ကိုပဲသွားမယ်သူကချစ်ရေးကိုမေးပါအေးစားပြီစဉ်းစားပြီဒီကိုရောက်လာပြီငါဘာမေးဖြေရမှာပဲဆိုတော့စိတ်ကူးထားတယ်စိတ်ကူးထားဂျမနိုင်းနေရာအရင်ကြီးများရနော် sensitive နော်ဟာအဲစိတ်ကူးထားတဲ့ချစ်သူပုံစံဘယ်လိုမျိုးလဲငငယ်တော့စိတ်ကူးထားတာရုပ်ချောစရာမလိုဘူးရုပ်ဆိုးလေးကောင်းလေကိုယ်အလှပေါ်ကြမလို့ငငယ်တော့ကလေအခုမဟုတ်လေအဲ့တော့ကိုလိုက်ရင်ပြီးရောတင်မှာတော့အဓိကကိုကိုဂယူးဆိုင်နေရမယ်အဲကိုကိုလုံးဝတင်မှာကိုဟိုဘလို့ကိုကိုရထားတာဟာတန်မိုးရှိရယ်ဆိုတဲ့ပုံစံမျိုးဖြစ်ချင်တယ်အဲ့တော့ရုပ်ဆိုးပါစေတင်မှာအရက်ပူတာရှိတာတားညိုရမယ်ဘာမှစဉ်းစားအောင်ကိုကိုချစ်ဖို့တခုပဲစဉ်းစားတယ်အဲ့လိုနဲ့ပြီးတော့ကိုထက်အသက်ကြီးရအောင်ပဲကြိုက်တယ်
ဒါပေါ့ဆိုတော့ဘောနော်အကိုရှေ့ဆောင်လမ်းပြလုံးနိုင်နေအကိုကိုတင်ယူတင် जा ပေးနိုင်နေပေါ့နော်အဲ့လိုလေကိုကစုံခဲ့တာပါအဲ့လိုလူမျိုးတွေနဲ့ပဲပေါ့နော်ကိုလည်းဖြစ်ရလို့တင်ယူခွင့်ရခဲ့တာပေါ့နော်အလူတွေရဲ့အကြောင်းဘဝတွေရဲ့အကြောင်းအချစ်အကြောင်းပေါ့အဲအမေတကယ်အသက်လေးကြီးလာပြီးတော့ဒီ35နောက်ပိုင်းမှာအဲ့ဒါကြီးနဲ့စမ်းကြည့်ကြည့်ဖြစ်သွားတယ်ဟဲ့35နောက်ပိုင်းမှာပြောင်းသွားအမေအဲ့ဒါတော့ဝစ်လေတာလူတွေကလေတိလာစကားကလေအဲ့လိုဝစ်နေတတ်တယ်ဆိုသူပြောတာခက်ကြီးကမကောင်းဘူးပေါ့နော်ဝစ်ကြီးဝစ်ဆိုတာနားရဲ့အနောက်မှာပဲရှိတယ်နိုင်ငံတော့အဲ့လိုအမတွေရပါတော့အဲ30ကျော်တဲ့အမတွေရှိတာသူတို့ကလည်းကောင်းလေးငယ်လေးထားတာကိုကစိတ်ဆိုးတာဘာကိစ္စနဲ့ကောင်းလေးငယ်ငယ်လေးကိုထားတာလဲဟမ်ဒီကိုကဘာလို့ဥဆောင်နေရမှာပေါ့သိရမလားခလေးပဲရှိသေးတာ तू ကဘာသိမှာလဲပေါ့ဟုတ်လားဟုတ်ပြီကိုလည်းကြတော့ကိုလည်းဝစ်လေခံကျင်သွားတာပေါ့နိုင်ငံတော့ကိုနိုင်ငံတော့တူကြီးဟုတ်အကိုကြီးနိုင်ငံတော့ကိုကြီးအဲ့တော့နည်းနည်းကြီးလာပြီဆိုတော့အမောင်းလေးပေါ့ကျွန်တော်ကအဲ့လိုပေါ့နော်ခွဲခြားသိချင်မရှိဘူးကျွန်တော်မခွဲခြားဘူးကြီးကြီးငယ်ငယ်ကိုကိုပဲတော်ငူငဲတာကြက်တယ်ဟုတ်ဟုတ်တိတိငဲငဲကိုကိုပဲကျွန်တော်အဲမငူငဲတာကြက်တယ်ဟုတ်တက်လူပြုံမှုတွေလိုအပ်တယ်လေအေးပြီးတော့အဲဆိုငဲကြက်တယ်မှ noted အငဲရမယ်ငဲတော့မကောင်းပါဘူးအတော့ကြောင့်ပြောလို့ပြီးတော့ငဲရမယ်တစ်ချက်အချက်တစ်ချက်ပဲရတယ်သူကြီးကမေးတာဟုတ်ကိုကိုချစ်နေရမယ်ဒါပဲရပြီငဲရမယ်ဟုတ်ငဲအမငဲမယ်ဆိုရလဲလေဟိုငဲတာကိုရွေးချယ်တာတော့မဟုတ်ပါဘူးကိုကလည်းရွေးချယ်လို့မှမရကိုစီလာတော့ကိုပြန်ပြီးစီစေရတာလေကိုလိုက်ရှာလို့မရဘူးကိုကကြအိမ်ကြီးနဲ့နေရတာပေါ့မသိဘူးအပြိုကြီးကတော့မေးရမေးကိုမေးရမယ်အခြေကြီးကဒါမမေးလို့မရဘူးကိုအဲ့တော့ကိုကဒီမှာလိုက်ရှာပြီးတော့ငါ့ကိုကြိုက်တော့တမေးလို့မရဘူးလေကိုအိမ်ကြီးနဲ့နေရတာပေါ့နော်အဲ့တော့ကိုစီကိုတော်တော်အိမ်ကြီးနဲ့နေတာဗလာကြီးနဲ့အဲ့တော့ကိုစီကိုလာပြီးကမ်းလမ်းမှာကိုကအဲ့ထက်ကမှအဆင်ပြေရလေးကိုကရွေးချယ်ရတာပေါ့နော်အဲ့လိုမျိုးပါဆိုတော့အခုလက်ရှိကတော့ပြင်ဆင်ထားတဲ့ဘောဟာကြီးအားလို့နောက်နေ့ဆိုဘာမှမသိတော့ဘူးလို့အဲ့တော့ပျော်ပျော်ရွှင်ရွှင်ဖြစ်အောင်နေရမယ်ပေါ့နော်အဲ့တော့ပျော်ရွှင်မှုတွေနှုတ်ပြုံမှုတွေရှိမှအာဒီအလုံးမှာအက်တစ်ဖြစ်မယ်ပေါ့အဲ့တော့ပျော်ရွှင်မှုတွေနှုတ်ပြုံမှုတွေရှိတာလေးကိုတော့ရှာဖွေထားရတာပေါ့အေးဟုတ်ပြီဗျာကဲအဲ့လောက်ဆိုရပါပြီအဲ့လောက်ဆိုရပါပြီဟုတ်ပြီဗျာကဲအဲကဲအဲ့တော့အနှစ်ပြောင်းရှင်တွေတော်တော်များများလေးကိုပိုင်စီဝါကြီးတော်တော်များအဲ့လိုဟိုဆက်ဆက်ကြီးဆက်လောက်ကြရပါပေါ့နော်အဲစမ်းကြည့်တာပေါ့နော်အဲ့ဒီမှာရောအေးမြတ်သူကအာကျွန်တော်အဲ့လိုပေါ့နော်ဒီ A2 collection ဆိုပြီးတော့ဗမာအင်ကြီးလေးတွေပေါ့နော်ပါတိတ်ဝဲတူဝဲလေးကျွန်တော်စမ်းကြည့်ရရှင့်စမ်းကြည့်ရဒါပေမဲ့ကျွန်တော်တို့ကစီးပွားရေးလုပ်လို့မရအောင်ကျွန်တော်အဲ့လိုကင်မရာရှိမှနေရတာကိုကျွန်တော်ကပို့ပြီးတော့စိတ်ပျော်ရှင်မှုလည်းရတယ်ပေါ့နော်ဒီအလုပ်စီးပွားရေးလုပ်ဆိုအမှန်တော့စီးပွားရေးလုပ်ဖို့တော့လိုအပ်တယ်ရှင့်ဒါပေမဲ့ကျွန်တော်အဲ့ဒီအရာကိုကျွန်တော်ခုတင်ယူနေလို့မရှိသေးရဲ့အဲ့တော့ကျွန်တော်တို့ညနေစနေရလေးဟိုပေါ့နော်အရှုံးမြတ်မရှိဘူးလေသူကအလုပ်လုပ်တယ်ကွာဒီအလုပ်ရဲ့ဘလောက်ဆိုရဲ project ဆန်ရတယ်ပေါ့နော်အဲ့လိုမျိုးဆိုစီးပွားရေးကြတော့ဘလောက်မြတ်လဲရှုံးသွားပြန်ပြီလားဒီလဘလောက်ဆိုက်ရတယ်အေးပေါ့နော်ဆိုအကိုကတလလုံးညင်းနေတယ်အဲ့လိုဆိုတော့လေနည်းနည်းတော့ဖြစ်တာပေါ့နော်ဒါပေမဲ့ရေရှည်မှာထိန်းထားနိုင်တော့စီးပွားရေးတစ်ခုလုပ်ဖို့တော့လိုအပ်ပါတယ်ဟုတ်ပြီဗျာကဲအဲ့တော့ဆိုရင်အေးမြတ်သူကိုချစ်တဲ့ပရိသတ်တွေအများကြီးပါပဲဘာလို့ဆိုတော့ဒါနှစ်ပေါင်းအကြာကြီးအောင်မြင်အောင်ရက်တည်ဖို့မင်းသမီးတယောက်အနေနဲ့မလွယ်ပါဘူးเนาะဒါခုနပြောခဏပဲဘတ်ဆိုပြီးတော့ဇကားတကားနဲ့နာမည်ကြီးလို့ရတယ်ဒါပေမဲ့အချိန်ကြာကြီးအောင်မြင်ဖို့ကြတော့ခက်ပါတယ်သူရဲ့ဝမ်းစာတွေအတွေ့အကြုံတွေပြီးတော့ခုနပြောသို့ communication ဒီအားလုံးနဲ့အဆင်ပြေမှုတွေအများကြီးပဲကျွန်တော်တို့ဒါဒီသူရဲ့စူးစမ်းတဲ့ရလဒ်တွေအများကြီးကကျွန်တော်တို့ဒါတက်တည်ပဲဖြစ်ပါတယ်ဗောနော်အဲ့တော့ကိုယ့်ရဲ့ချစ်တဲ့ပရိသတ်တွေအခုချိန်ထိအားပေးနေတဲ့ပရိသတ်တွေကိုဘာအမှတ်တရစကားပြောမလဲပြောရတော့ကျေးဇူးတင်ပါတယ်ဒါတကယ်ရင်ညက်လေးလေးနဲ့ပြောတာပါ။ဘာလို့ဆိုတော့မြတ်သူကပေါ့နော်ပုံမှန်ဒီလိုမျိုးပေါ့အစဉ်ပြေပြေလေးနဲ့နှစ်လပါကြောကြောမော့လေးနေနိုင်အောင်လို့ပေါ့နော်ဒီလိုမျိုးချစ်တဲ့ခင်တဲ့သူတွေကအော်ဒီကားလေးကောင်းတယ်အဲကို့ကိုလက်ခံတာပေါ့နော်အဲ့လိုလေးလက်ခံပြီးအားပေးလို့မြတ်သူကပေါ့နော်ဒီလိုမျိုးလေးအစဉ်ပြေပြေနဲ့ပေါ့နော်အမြင်တင့်တယ်တဲ့နေထိုင်မှုတစ်ခုမှနေခွင့်ရတာမိဘကိုလည်းဒီလိုမျိုးလေးပေါ့နော်ပြန်ပြီးတော့ဆောက်ရှောက်ခွင့်ရတယ်အဲ့တော့တကယ်တည်းကျေးဇူးတင်ပါတယ်ဟိုအခုအစကနေပြန်ကြည့်လိုက်မယ်ဆိုအမျက်သူကလေဟိုကိုယ့်ကိုအားပေးရသူတွေဝေဖန်တဲ့အတန်နဲ့အာတင်ယူရင်ကြီးပြီးရင်နဲ့ဒီနေ့ဒီချိန်ဒီလိုမျိုးလေးဖြစ်လာတာပါအဲ့အဲ့လိုမျိုးအတန်လေးတွေနဲ့အမျက်သူကတင်ယူရင်နဲ့နားဆွရင်နဲ့ပြုတ်ပြင်းရင်နဲ့ဒီလိုဒီချိန်ပေါ့နော်ဒီချိန်မှာအစဉ်ပြေပြေနဲ့အဲနည်းနည်းကြည်ကောင်းပြီးတင့်တော်တဲ့မမတောက်နဲ့ဖြစ်လာခဲ့တာပါအဲ့တော့တကယ်လည်းအရင်ကျေးဇူးတင်ပါတယ်အာဒီချိန်ထိလည်းပြောရရင်အမျက်သူအသက်ကဒါ40နားကတ်နေပြီဒါပေမဲ့ဒီချိန်ထိအမျက်သူပေါ့နော်ကာရိုက်တာတွေကိုအာသဘောကျပေးတယ်လက်ခံပေးတယ်အာကြည့်ရသူကလက်ခံမှာမြတ်တော့နောက်ထပ်အလုပ်ကိုရတာရှင်မြတ်တော့အမြဲတမ်းပြောပါတယ်ကိုကအလုပ်လုပ်တာတော့ဟုတ်တယ်ဒါပေမဲ့အဲ့အလုပ်ရဲ့ခုနအတန်လေးကိုသူကနားထောင်ကြတာအဲ့တော့ပေးသက်ကနေပြီးတော့ချစ်ခင်တဲ့အတန်နဲ့ပေါ့နော်အာချစ်တဲ့မြတ်တရားနဲ့ဟာဒီကိုင်တာကောင်းတယ်ဟာဒါလိုက်တယ်အဲ့လိုမျိုးလေးပြောပေးတော့မြတ်တော့အဆင်ပြေလာတယ်ပေါ့နော်အဲ့တော့အဆဆရာကျေးဇူးတင်ပါတယ်ဒီညဒီချိန်အထိပေါ့နော်အာမြတ်တရားရဲ့ခွန်အားတွေပေးပြီးတော့ထိန်းချောင်းပေးတဲ့သူတွေတရားစီရင်အားလုံးကျေးဇူးတင်ပါလို့ပြောချင်ပါတယ်ရှင်ဟုတ်ပြီဗျာကဲအဲ့တော့ပရိသတ်ကြီးကလည်းဒါရင်ထဲမှာရှိပြီးသားအမှုပညာရှင်တယောက်ကထပ်ပြီးတော့သူတို့ဘာတွေ
อนุปัญญารัตน์မြောက်အောင်စ조사ပြအောင်လဲဆိုတာမျောလင်းနေဦးမှာပါတဲ့เนาะအဲ့တော့ဆက်ပြီးတော့လဲ조사ခွင့်ရဆက်လို့ပါအာဒါတော့ခုနပြောဆိုဘယ် character ဖြစ်ဖြစ်ပြိတ္တလက်ခံပြီးသားပုံစံမျိုးဖြစ်တဲ့အတွက်ဒါထပ်ပြီး조사တင်ပါတယ်ကဲအဲ့တော့မိုးတွေလဲချိန်နေတယ်ဒါကြောင့်အဲ့လိုဒီလိုရာတီဥဒုเนาะဒီလိုကာလမှာတော့ကျွန်တော်တို့အချိန်ပေးပြီးတော့လာပြီးတဲ့အတွက်ဒါအိမက်သူကိုကျွန်တော်ကျေးဇူးအများကြီးတင်တဲ့အပြင်အကယ်ဒမီတွေလည်းထပ်ပြီးတော့ရပါစေလို့ဆုတောင်းပေးပါတယ်ဟုတ်ပေးဆုနေပြပါစေရှင်ဟုတ်ပါဘူး